Hello, welcome to my tutorial channel. အခုလက်တော့ဒီမှာထွက်လာပြီးတော့အရန်ကိုအော့အော်တောင်းနေဖြစ်နေရဲ့ဂိမ်းတလီတပုတ်နဲ့မိတ်ဆက်ပေးချင်ပါတယ်ဒီဂိမ်းလေးရဲ့နာမည်ကတော့ ဒီကစားရဲ့သူပေါင်းတန်းချီပြီးတော့အများကြီးကိုဆွဲဆောင်နိုင်ခဲ့တဲ့ဂိမ်းလေးတစ်ပုတ်ပေါ့ဘယ်လောက်ထိအောင်ညှိုးလဲဆိုလို့ရှိရင်လောလောဆယ်မှာဒီဂိမ်းထပ်ပို့ပြီးတော့ကောင်းတဲ့ဂိမ်းမျိုးတောင်မှတွေ့အောင်မှာမဟုတ်ဘူးရဲ့ဒါတော့ညီမကိုယ်တိုင်လည်းထောက်ခံနေပေါ့နော်ဒီညီမတို့အနေနဲ့ဆိုလို့ရှိရင်ရေနှောင်းကဆော့ခဲ့ဆိုလို့ရှိရင် ตอนนี้เลยตบจ๋าเอ้โปรกว่าเลยตบจ๋าไม่ทําอะไรแต่จําไม่รู้ไม่เสร็จไปไล่ได้ป่ะเนาะแชนเนลมาเลยไม่ติดไม่ชินลาพี่รอเปียวนี่เอโปรโปรโหเลยเจื้อติดมาเอโปรเจ้ามุโลดีเกมนี้โหชาพี่รอซ่อปิดตาป่ะเนาะโอเคสรุปดีเกมนี้จังโหญาติโหนี่เนี่ยเสร็จพี่รอจิไล่อ่ะบายบายเลยสรุปอ่ะป่ะดีเกมนี้มาดีก็ลูเปียวมาเยอะฉะป่ะอย่างไม่ได้ฉะก็รอตู้เยกราฟิกดิป่ะเนาะตู้เยกราฟิกก็ยังโกไม่ได้กราฟิกตลอดไม่ได
့တင်မှုလို့ပြောထားတယ်။တကယ်လည်းလက်မလွတ်တင်တဲ့ဂိမ်းလေးတစ်ခုပေါ့။အသူရဲ့ဒီပလိုမာကတော့ The Shadow Studio လို့ပြောထားပါတယ်။ဒီဂိမ်းလေးကို Google Play Store တွေဘာတွေမှာရှာလို့မရဘူးပေါ့နော်။ဒါကတော့ရှေ့ဂိမ်းတွေမှာလည်းအဲ့လိုပါပဲ။ဒီ Google Play တွေမှာရှာလို့မရဘူးပေါ့နော်။တော်တက်ထောင်းထားတဲ့နေရာတစ်ခုရှိတယ်။ဒါကိုတော့ညီမကိုရိုင်းဒီဂိမ်းလေးရှာထောင်းပြီးတော့ဒီသဘောကျတဲ့ဂိမ်းလေးတွေကို Channel မှာပြန်တင်ပေးပြီးတော့အဲ့ဒီဗီဒီယိုလေးတွေရဲ့အောက်မှာဂိမ်းလင့်လေးတွေကိုအလကားချပေးထားရပေါ့နော်ဒီဂိမ်းလေးကိုလည်းအဲ့ဒီဗီဒီယိုရဲ့အောက်မှာပဲညီမအလကားချပေးထားပါတယ်ဆိုတော့ပြောချင်တာကဘရိုအနေနဲ့ဒီဂိမ်းလေးကိုဆော့ချင်နေဆိုလို့ရှိရင် Google Play တွေဘာတွေမှာသွားပြီးတော့ရှာလို့မရဘူးပေါ့ဒီ Android သမားတွေအတွက်ဆိုလို့ရှိရင်သတင်းကောင်းပေါ့နော်တေချာပေါ့လက်မလွတ်ဖက်နဲ့ဒီဂိမ်းလေးကိုတကယ်ကိုဆော့ကြည့်တင်ပါရဲ့ Android သမားတွေဆိုရင်ပေါ့ PC မှာလိုမျိုးဒီအရည်သွေးမြင့်တဲ့ဂိမ်းတစ်ခု Android အတွက်တည်တံ့ထုတ်ပေးတယ်ဆိုတာကတော်တော်ရဖို့ခင်းရင်းနေပေါ့နော်ဒါမျိုးကို Android တည်တံ့ထုတ်ပေးရဆိုတော့တော်တော်လေးကိုကျေးဇူးတင်ကြကောင်းတယ်လို့ပြောမှာပါပဲဆိုတော့ Android သမားတွေဆိုလို့ရှိရင်ဒီကိန်းကိုလက်မလွတ်ဘဲနဲ့ဆော့ကြည့်တင်ပါရဲ့အဲ့တော့သူ့ရဲ့ plot ပုံစံလေးကဘယ်လိုမျိုးလေးလဲဆိုတော့ကဘာကြီးတစ်ခုပေါ့အဲလူသားတွေနတ်ဖျားတွေဘလူးတွေအဲ့လိုမျိုးစုစည်းပြီးတော့ကြတော့ကျယ်ပြန့်တဲ့စိတ်ကူးရင်ပုံစံကဘာလိုမျိုးဖန်တီးထားတာပေါ့နော်အဲ့ကဘာကြီးကိုပထမဆုံးစပြီးတော့ဖန်ဆင်းခဲ့တဲ့နတ်ဖျားနှစ်ပါးရှိတယ်အကဘာရဲ့အစာမှာဖန်ဆင်းခဲ့တဲ့နတ်ဖျားနှစ်ပါးရှိရပါတော့သူတို့ကတော့ Eros ဆိုတဲ့နတ်ဖျားရဲ့ Aphrodite ဆိုတဲ့နတ်ဖျားမရဲ့ပေါ့သူတို့ကနေပြီးတော့ဒီကဘာကြီးကိုဖန်ဆင်းခဲ့တယ်။ဒါမှမဟုတ်တဖြည်းဖြည်းနဲ့ကဘာကြီးကဘယ်လိုပြောမလဲညီမတို့ကဘာလိုမျိုးပေါ့တဖြည်းဖြည်းနဲ့လူကြီးတွေထူထပ်လာတဲ့ကဘာကြီးကတိုးတက်ပြောင်းလဲလာတဲ့အခါမှာတော့နတ်ဖျားကြီးလည်းအများကြီးပေါ်ပေါက်လာတယ်။အဲ့ဒီနတ်ဖျားရဲ့အကြောင်းမှလည်းဒီအာနာလူဘော်တွေဘာတွေဖြစ်တာပေါ့အဲ့မှာနတ်တွေနဲ့နတ်ဆိုးတွေကြားထဲမှာလည်းတိုက်ပွဲတွေဆောက်တော့ဖြစ်လာတာပေါ့သူရဲ့တိုက်ပွဲကတာမန်လိုမျိုးလေးတော့မဟုတ်ဘူးတော်တော်လေးကိုပြင်းပြင်းထန်ထန်တိုက်ပွဲတွေပေါ့ပြင်းပြင်းထန်ထန်တိုက်ပွဲတွေဆောက်တော့ဖြစ်လာတယ်အဲ့လိုမျိုးဖြစ်လာတဲ့တိုက်ပွဲတွေအတွင်းမှာစစ်ပွဲတွေအတွင်းမှာနတ်ဖျား Eros ကနေပြီးတော့ဒီရှေးအောင်အဆောက်အဦးတစ်ခုထဲမှာအပိတ်ခံလိုက်ရတယ်ချိတ်ပိတ်ခံလိုက်ရတယ်ပေါ့အဲ့ဒီအချိန်ကနေစပြီးတော့အဲ့ဒီကဘာကြီးကလည်းဝါရမဲ့ကဘာတစ်ခုအဖြစ်ပြောင်းလဲသွားခဲ့တယ်ပေါ့နော်တဖြည်းဖြည်းနဲ့ဒီကဘာလုံးကဒီကိုကိုယုံကြည်မှုမရှိတော့တဲ့ဝါရမဲခစ်ကိုရောက်သွားတယ်ဒီလိုနဲ့တဖြည်းဖြည်းနေလာလိုက်တာနှစ်ပေါင်းထောင်ချီပြီးတော့ကြာရဲခါမှာတော့ဒီလိုမျိုးနှစ်ဖျားရဲ့အကာအကွယ်မရှိတော့ကြတော့ဒီကဘာကြီးကလည်းတဖြည်းဖြည်းနဲ့ဒုက္ခတွေရောက်လာပေါ့နော်အဲ့ဒီအချိန်မှာပဲမဖြစ်တော့ဘူးဆိုပြီးတော့ Eros ကိုချိတ်ပိတ်ထားတဲ့အဆောက်အဦးစီကိုသွားပြီးတော့ Eros ကိုပြန်ပြီးတော့အသက်သွင်းခဲ့တာပေါ့အဲ့ဒီအချိန်ကနေစပြီးတော့ဒီဂိမ်းရဲ့storyline လေးကစရဲလို့ပြောမှာပေါ့နော်အဲ့ချိန်ကနေစပြီးတော့ဒီညီမတို့ရဲ့ adventure game လေးကအစပြုလာတာပဲဖြစ်ပါတယ်ဆိုတော့ဒီ adventure action game လေးကိုညီမတို့အနေနဲ့ mission လေးအလုပ်ပြီးတော့ဆော့အောင်မယ်ပေါ့ဒီမှာလည်းနှစ်ဖျားမလေးတွေကအရင်ကိုလှရဲဒီမျိုး game မှာတခြားပေါ့ပိုးပင်းဆွဲထားမှာတော့မဟုတ်ဘူးပေါ့နှစ်ဖျားမတွေအများကြီးပါပြီးတော့ဒီနှစ်ဖျားမတွေတယောက်ချင်းစီက
အဓိကဇက်ကောင်နေစားပြောပေါ့နော်အရန်ဇက်ကောင်ဒီတယောက်ချင်းစီကအလုံးဝဒီတိကျကျဆွဲထားတယ်အရန်မိုက်တယ်ဂိမ်းကစားတဲ့ပုံစံကဘယ်လိုမျိုးလဲဆိုတော့အမ်နည်းနည်းတော့ရှုပ်ထွေးရဲဆိုပေမဲ့စွန်ရင်းနဲ့နားလေသွားမှာပဲသူ့ပုံစံလေးကမွိုင်းလေးချန်ဆွဲရတယ်လို့မျိုးပဲပေါ့နော်ဒီ item လေးတွေဝယ်ရတယ် item လေးတွေပါတယ်ဒီပတ်စံတွေပါတယ်ပေါ့နော်အစစ်တွေပါတယ်သွားတိုက်ပြီးတော့တကယ်လို့နိုင်လာခဲ့လို့ရှိရင်ရတဲ့ဥစ္စာလေးနဲ့ item လေးတွေဝယ်ဒီပတ်စံလေးနဲ့အစစ်တွေပါတယ်မြင်ပေါ့အဲ့လိုမျိုးလုပ်ရင်နဲ့စစ်သွားတိုက်လိုက် item လေးတွေဝယ်လိုက်ပါညာအဲ့လိုမျိုးလုပ်ရင်နဲ့ဆော့အမေဂိမ်းလေးပေါ့နော် action role play ဟိုမှာအထိုင်ခင်းဖြစ်ထုတ်ထားတဲ့ဂိမ်းလေးပေါ့နော်အစစ်တိုက်သွားပြီးတော့ပြန်လာတဲ့ခါတိုင်းမှာသူက sense လေးကြီးချားညက်ပြီးတော့ထည့်ထည့်ပေးထားတယ်။ကိုကတည်းကကိုလည်း sense နဲ့ဖွင့်လို့ရတယ်ပေါ့။သူကစောစောပိုင်းမှာဘယ်လိုမျိုးဆော့အောင်လဲဆိုတာလေးကိုပြထားတဲ့အတွက်လွယ်တယ်ပေါ့နော်။နောက်ပိုင်းတစ်ဖြည်းဖြည်းနဲ့ဒီဂိမ်းလေးဆော့ရင်းနဲ့နားလေသွားလိမ့်မယ်။အော်ဒီဂိမ်းထဲမှာကလောလောဆယ်ရှေ့ပိုင်းမှာပထမဆုံးအနေနဲ့ပြထားတာကကောင်မလေး2ယောက်ပေါ့နော်။အဓိကနတ်ဖျားမလေးရဲ့နောက်ပြီးတော့အရန်နတ်ဖျားမလေးရဲ့နောက်ပြီးတော့ဆက်ယုတ်လေးတယုတ်ရဲ့ပေါ့နော်။အဲ့ဆက်ယုတ်လေးကအဟီလင်းလုတ်ပြီးတယ်တကယ်လို့ဘရိုအနေနဲ့ကိုယ့်အတောက်ကိုမတိုက်ချင်ဘူးဆိုလို့ရှင်လေအော်တိုပလေးလုတ်ပြီးတော့ဆော့လို့ရရေပေါ့နော်အပြောချင်တာကဒီဂိမ်းဆော့တဲ့ပုံစံလေးကအရင်မခတ်ဘူးရိုးရိုးရှင်းရှင်းလေးပဲကြည့်ရတော့ရှုပ်ထွေးသလိုထင်ရပေါ့နော်အိုက်တမ်တွေပိုင်းနဲ့အဲ့လိုမျိုးထင်ရရင်ပဲတဖြည်းဖြည်းနဲ့ကိုဆော့ရင်းဆော့ရင်းနဲ့ဒီဂိမ်းလေးကိုနားလေသွားမှာမို့လို့စိတ်ပူစရာမလိုဘူးပေါ့နော်အော်တိုင်းမဲ့ကြားရမှာညီမသတိပေးချင်တာလေးကပေါ့နော်မမေ့ခင်သတိပေးချင်တာလေးကဒီဂိမ်းလေးကလေပုံမှန်ကြည့်လို့ရှင်မကားပါဘူး300ကျော်လေးပဲရှိပေမဲ့သူအထဲထဲက data ရို down မှုအတွက်ကသူ intro လေးပေါ့နော် intro လေးပြနေတဲ့အချိန်မှာသူက data ရို down နေလိမ့်မယ်အဲ့ data ရေ down မှုက 1.7 ထိ down မှာဆိုတော့ 1.7 GB ထိ down မှာဆိုတော့ရှင်းမှာ application က300ကျော် down ခဲ့ပြီးတော့အထဲက file size ကိုလည်း 1.7 GB လောက်ထိ down အောင်မှာဆိုတော့ဘာပဲပြောသူက 2 GB ကျော်လောက်ထိတော့ကျသွားမှာပေါ့ဒီတော့ wifi သမားတွေကပို့ပြီးတော့အဆင်ပြေရေပေါ့နော် data သမား pro တွေကိုလည်းဆော့စေခြင်းပေမဲ့ 2 GB ကနည်းနည်းတော့များတော့ချင့်ချိန်ပြီးတော့ဆော့စေခြင်းနေပေါ့နော်ဒီတော့ပြောခဲ့တဲ့အတိုင်းပဲဒီဂိမ်းလေးကသူ့ရဲ့ဂိမ်းရဲ့အရင်မိုက်တဲ့ချက်က 3D graphic ပေါ့ဒီ graphic ကအရင်ကိုမိုက်တယ်ပြီးတော့သူ့ရဲ့ character design ဆွဲထားတယ်လေအရင်ကိုမိုက်တယ်ပေါ့ graphic တောင်မှတလောက်ကောထွက်နေရဆိုလို့ရှင်သူ့ရဲ့ animation ကတော့ပြောကြမလို့ပေါ့နော် animation အတန်ဘာညာတခြားအကုန်လုံးအရင်မိုက်တဲ့ဂိမ်းလေးလို့ recommend ပေးချင်ပါသေးတယ်။နောက်ကျဘရိုဆော့ရမယ့်ပုံစံကဒီ open world လိုပုံစံမျိုးဆော့ရမှာဆိုတော့ဒီဂိမ်းကအရင်မိုက်တယ်လို့ပြောချင်ပါသေးတယ်။ဒါညီမပြောတာထက်ကိုပူပြီးတော့ခင်ကမိုက်တယ်ပေါ့နော်ကိုရင်စောကြီးမှပြောအော်ဒီခင်ကဒီခင်မိုက်တာပါလားလို့အဲ့လိုမျိုးဖြစ်သွားစေမဲ့ခင်မျိုးပေါ့ဒီမျိုးခင်မျိုးမစောခဲ့ဘူးပေါ့နော်ရှင်းမှညီမတို့ဆိုလို့ရှိရင်အကောင်းဆုံးဆိုပြီးတော့စောခဲ့ခင်ကစမတိုင်းစာကားတော့ Water Legend တို့ပြီးတော့ Anti Media ခင်နေတို့အဲ့ဒါကိုပဲအကောင်းဆုံးဆိုပြီးတော့စောခဲ့ရအဲ့ဒီခင်နေထက်ကိုအများကြီးပူပြီးတော့ကောင်းတဲ့ Action Role ပုံစံခင်အဲ့လိုမျိုးခင်ကြိုက်တဲ့ပရိုဆိုလို့ရှိရင်လုံးဝလက်လွတ်မခံသင့်ဘူးပေါ့နော်အပြင်တော့ဒီရဲရကောင်မလေးရဲ့အဲခရိုက်တာဒီဇိုင်းကလည်းညီမပြောခဲ့တဲ့အတိုင်းအရင်ကကောထွက်မိုက်နေရမလို့ဒီဂိမ်းလေးကိုဆော့ကြည့်ပါလို့အကြံပြုချင်ပါသေးဆိုတော့ဒီဂိမ်းလင့်လေးကိုအခုညီမ YouTube Pro ရဲ့အောက်က comment မှာဂိမ်းလင့်ချပေးထားရပေါ့နော်တကယ်လို့ဒီဂိမ်းလင့်လေးကို YouTube ကဘန်သွားရဆိုလို့ရှင်လည်းညီမရဲ့ page မှာတင်ပေးထားပါမယ်ဆိုတော့ညီမပြောခဲ့သလိုပဲဒီ software လေးရဒီ application လေးရမကိုင်းဖိုင်ဆိုင်က300ကျော်ပဲရှိပေမဲ့အထက်က data တွေ down မှုအတွက်ကတော့ 1.7 GB လောက်ထိကျအောင်မို့လို့အကုန်လုံးစုစုပေါင်းဆိုလို့ရှိရင် 2 GB ကျော်လောက်ထိကျပါလိမ့်မယ်။အော်နောက်တစ်ခုပြောဖို့အချက်ကဒီအတန်လေးကြီးပေါ့နော်။သူ့အတန်လေးကတခြားအတန်တွေကိုယူသုံးထားတာမဟုတ်ဘဲနဲ့သူ့ရဲ့ကိုယ်ပိုင်အတန်ပေါ့နော်။အတန်အစားကိုယ်ပိုင်အလုပ်ပြီးတော့ထည့်ပေးထားတဲ့ဂိမ်းလေးမို့လို့တော်တော်လေးကိုအဆင်မြင့်တယ်လို့ပြောရမှာပါပဲ။ဆိုတော့အရင်ရင်ကိုကောင်းတဲ့ဒီဂိမ်းလေးကိုညီမကတင်ပေးပြီဆိုတော့စောဖို့ကဘရိုရဲ့တာဝန်ပေါ့နော်။ရိုးစော့ပြီးလို့ရှင်လဲသဘောကျရဆိုလို့ရှင်လဲတငယ်ချင်းလေးကိုပြန်ပြီးတော့ share ရေးလုပ်ပေးပါအောင်เนาะအဲဒီဂိမ်းလေးကိုခဏခဏတင်ပေးပါလို့ပြောကြရပြီလေသဘောကျမယ်လို့ထင်ပါတယ်ဆိုတော့အားလုံးပဲ see you ပါเนาะနောက်ပြီမှာပြန်ပြီးတော့တွေ့ကြပါမယ်နောက်ပြီမှာဘယ်လိုဂိမ်းတွေတင်ဆက်ပေးတော့မလဲဆိုတာကတော့ခင်ဗျဆုံးပါ